အဲ့ဒါကိုဆရာပြောပြမယ်ဆရာ I'm sorry 2015ကြော်လေးပေါ့ဆရာစပြီဒါပေမဲ့ဆရာနည်းနည်းလေးဟိုအတိအကျဆရာမကြင်ညာဘဲနဲ့ဆရာလုပ်တယ်အဲ့ဒီမှာဆရာပြောပြမယ်ကဲ့ရဲ့ဝေဖန်တဲ့သူတွေဆရာပြောပြမယ်ဘူးပြောပြမယ်ဆရာမတက်သေးရှိဟုတ်ပြီနော်ဘာပြောလဲဆရာကယူရိုပွားတယ်နော်ဝေဒိန်းမတ်ဆွီဒင်နော်နော်ဝေဒိန်းမတ်ဆွီဒင်နယ်သာလန်အဲ့မှာဆရာအကြီးကျယ်အကြီးကျယ်2000မရှိဘူး2015 16 16လောက်မှာဆရာလုပ်ပြီအဲ့မှာဘာလုပ်လဲဆိုတော့ဒိန်းမတ်တို့နော်ဝေတို့မှာအရန်ကိုလွတ်မြောက်ချင်ကြလူတွေအရန်ခံယူချင်တယ်လူအယောက်ပေါင်းဆရာတို့ဗတ္တိဇာခံဖို့ဒီ deliverance နဲ့ပတ်သက်တဲ့ရေ၌deliverance လုပ်တဲ့အရာကိုခံယူဖို့လူရောက်30လောက်30လောက်ရှိတယ်။ဒါ20ကျော်30လောက်ရှိတယ်။စီးရေးပေးထားပြီလား။နောက်နေ့လဲကြောက်။နောက်နေ့လဲကြောက်။ဆရာပြောပြမယ်။တကယ်လဲဆရာဗတိဇာလဲပေးရောလူက10ရောက်လောက်ပဲရှိတယ်။ဟာ။ဘလို့ပြတာလဲလို့စီးရေးမှာပေးတာအများကြီးပဲဆို။ဒါဆိုဆရာလဲမပြောချင်ဘူးလေဆရာပဲအ мян လုပ်လိုက်ပါလေဆိုတော့ရှိတဲ့လူနဲ့ပဲဆို။ Okay ဆရာလုပ်လိုက်တယ်။ဒါပေမဲ့မကြောက်ဘူး။ဆရာစိတ်ထဲမှာတမျိုးခံစားရတယ်။ဟုတ်ဒါဖျားလို့ခိုင်းတာလေ။ပြန်လို့ခဲ့တဲ့တက်တေတွေအများကြီးရှိတယ်။နော်တက်တေတွေရှိတယ်။အဲ့ဒီတက်တေတွေရတဲ့ခါမှာဒိမ့်မလူမျိုးတွေအဖြူတွေဒိမ့်မလူမျိုး damage တွေနော်နော်ဝေဂျန်တွေဆရာကိုယ်လည်းပြဋိဆက်ပေးရတယ်။ဆွီဒင်လင်မယားမြောက်ယောဂဖြစ်နေဆရာသွားပြီးတော့စတောင်းတဲ့ခါမှာအကုန်လွတ်မြောက်သွားတယ်။သူတို့မှာတက်တေရှိတယ်။နော်ဆိုတော့အဲ့ဒါတွေကိုလိုက်ကြည့်နေတဲ့သူတွေရှိတယ်။ဒီမြန်မာသားသမားတွေကပါစတာတွေပေါ့အရင်ဆုံးပါစတာဖြစ်လာသူတို့က jealousy ရှိတယ်။ကြည့်ပြတယ်အဲ့တော့အဲ့မှာဘာဖြစ်လဲလို့ဆရာပြောပြမယ်ဖျားလုတ်ခိုင်းနေအောင်ဆရာလုတ်တယ်လုတ်တဲ့အခါမှာခုနဗတ္တိဇံခံမဲ့လူရောက်30လောက်100လောက်ပဲရှိတော့တယ်အဲ့ဒါနဲ့ကြည့်ပေးလိုက်ပါဆရာလည်းပြီးအောင်ပေးလိုက်တယ် Okay ပြီးဒါမဲ့ဆရာမကြောက်ဘူး3လောက်နေမှာအဲ့ရလူတယောက်ကဆရာကိုလာပြီးဟိုတယ်မှာလာစကားပြောတယ်ဆရာကလည်းစိတ်မကောင်းဘူးတဲ့ကျမအယံဝမ်းနေတယ်ဘာဖြစ်လို့လဲဆိုခုနဗတ္တိဇံခံမဲ့လူတွေအများကြီးတဲ့ဒါမဲ့တကယ်ခံယူမဲ့အချိန်မှာမခံယူတော့ဘာဖြစ်လို့လဲဆရာတိလာဘယ်တိမလဲလို့ဆရာလည်းအဲ့ဒါစိတ်မကောင်းဘူးသူတို့ခံမဟုတ်ဘူးတဲ့မနေညာကတဲ့အတင်းဟိုတဲ့မနေညာအဲ့ဒီအိမ်တရုတ်စီကိုဖုန်းလိုက်ဆက်ပြီးတော့တခြားနိုင်ငံတစ်ခုကဆရာတို့အမေရိကန်နာကနေတဲ့နိုင်ငံတစ်ခုကတရားဟောဆရာရဲ့အမေကြီးကသူတို့နဲ့ကစာတင်ပေးတယ်တရားဟောဆရာရဲ့အမေကအဲ့ဒါနဲ့တရားဟောမခံယူအောင်လွယ်မားနေဖာကြောင့်အတင်လိုက်ပိတ်တာဟုတ်လားဟုတ်တယ်ဆရာအဲ့ဒါကြောင့်လည်းအဲ့မှာတချို့ကနားယောင်သွားတယ်နောက်တချို့ကနည်းနည်းလေးအဲသူတို့နဲ့ကတင်မှာ relationship တွေရင်းနှီးမှုတွေရှိတော့ဟိုဖြစ်ပြီးတော့ကျွတ်ပြီးတော့သူကမခံယူဘူးဒါပေမဲ့ဒီ10ယောက်ကတော့လုံးဝကြီးမဆိုင်ဘူးခိုင်းလာအော်ဟုတ်လားဆိုအတယောက်ဆရာရဲ့အမေနော်အခုနာမည်ကြီးတဲ့တယောက်ဆရာဒါပေမဲ့အဲ့ဒီအဘွားကြီးကလေဆရာပြောပြမယ်ဒီအမေရိကန်နိုင်ငံမှာအခုတည်းတက်တည်ရှိပါတယ်အခု Dallas ကအခုဆရာပိုးရလို့ခေါ်တယ်နော်ဆရာတို့ဗမာလိုခေါ်ရဲနိုင်ဆိုဟုတ်ပြီနော်ဗမာလိုခေါ်ဆရာရဲနိုင်ဆိုချင်းနာမယ်ကပိုးရလို့ခေါ်တယ်ဆရာပိုးရလို့ခေါ်အခု Dallas မှာရှိတယ်ဘာလဲ MCC ပါစတာလာပါလားတော်မိကြီးလားအချင်းပါစတာအဲ့ဒီတရားဟောဆရာရဲ့အမေကိုအမေရိကန်နိုင်ငံမှာအဲ့ဘုရားကျောင်းမှာတရားဟောဖို့ဘသူခေါ်လာလဲလက်ခံမေဘသူခေါ်ကျွန်တော်ခေါ်လာတာကျွန်တော်မိတ်ဆက်ပေးတာအဲ့ဒီသူ့ရဲ့သားတရားဟောဆရာနာမည်ကြီးဆရာတွေမတန်နေစီမှာတရားဟောဖို့ခေါ်လာပြီဗျထွန်းထွန်းခေါ်လာတာဘသူရှိခေါ်လာတက်တည်ရှိတယ်မေးကြည့်လိုက်အခုတန်နေစီမှာဂျွန်တက်ဆိုတာအခုဂျွန်တက်ဆိုတာပါစတာဖြစ်သွားပြီကိုတက်ကျွန်တော်ညကိုတက်လို့ခေါ်တယ်သူနာမည်ဂျွန်တက်လို့လည်းခေါ်တယ်အခုတော့ပါစတာဂျွန်တက်ရေဗရန်ဂျွန်တက်လားပါစတာထားလိုက်ပါတော့ကိုတက်ကျွန်တော်တော့ကိုတက်ပဲခေါ်တယ်နော်ကိုတက်ကိုမေးကြည့်အခုနာမည်ကြီးနဲ့ပါစတာကိုဒီနိုင်ငံမှာ USA မှာအဲ့တော့အဲ့ဘွဲကဆရာထွန်းထွန်းတရားဟောဖို့သူ့ကိုပေးဟောလိုက်ပါအခုနာမည်ကြီးတရားဟောဆရာလေးကျွန်တော်ခေါ်လာပြီလား Houston မှာအသေးတော်လက်မခံအောင်ကျွန်တော်အာမခံပြီလားဒီအမေရိကမှာနေရာတော်တော်များသူတို့သားမိ ਓ ကေဘာလို့လဲကျွန်တော်ဟိုမှာဗတ္တိဇံပေးတာကိုကဲ့ဖြစ်တယ်အေးဆရာပြောပြမယ်ဖြစ်လို့ရတယ်ဘာဖြစ်သွားသလားဘာပြောမှာမကြီးဆရာပြောပြမယ်ဒီမကြီးဒီမှာဆရာနှုတ်ပတ်တော်နဲ့ပြောမယ်โอเคเนาะနှုတ်ပတ်တော်လေးနဲ့ပြောမယ်တခြားမပြောဘူးဘာလို့အခုကျတော့နားထဲမှာပြန်ချားနေတာနည်းနည်းနားကြားကလောလို့ဒီမှာရှင်ယောဟန်เนาะရှင်ယောဟန်တိယော3တိယော3 Oh sorry 3ယော1ပြော sorry 3ယော1ဟုတ်ပြီเนาะအာရှင်ယောဟန်ဩရာစာ
တတိယဆောင်ဟုတ်တယ်နော်ရှင်ယောဟန်ဩဝါဒစာတတိယဆောင်အခန်းကြီး1အငယ်နှစ်မှာဘာပြောလဲဆိုအချင်းချစ်သူတဲ့တင်းစိတ်နှလုံးကောင်းစားတကယ်တော့တင်းသည်အရာရာ၌ကောင်းစားခြင်းနှင့်ဘာဖြစ်လဲကျမ်းမာခြင်းရှိမည်ကြောင့်ငါဆုတောင်း၏နောက်ဆုံးစကားသိရည်ကြီးနော်ဆရာထုံးလုံးပြောရင်နော်ရေနဲ့ဝိညာဉ်ဘုရားတရားနှစ်ခုနှစ်ခုပြောတယ်ကောင်းစားခြင်းဆိုတာစိတ်နှလုံးကောင်းစားရင်မပြီးသေးဘူးအရာရာကောင်းစားဆိုတာဘာပါလဲနောက်မှာကျမ်းမာခြင်းနဲ့ထိန်းထားတယ်ကျမ်းမာခြင်းအချုပ် okay အဲ့နောက်ကတော့ဒီရပါအခုကျွန်တော်အခုတော်နာကြကလောနေလို့နော်အခုကအတုရောင်နေဟိုအန်ဒီကရင်အန်ဒီပြောသလိုဒီနေ့တခေါကလူပြန်ဟင်းနေဆရာထွန်းရေးတဲ့လူလိန်နေကအခုကလူသူတို့ကပဲလူအလူမှန်လုပ်နေဆရာအကြောင်းပြီးပြောပြမယ်အဲ့လိုဆရာပြောပြမယ်အခုမနေ့ကတနေ့ကလည်းညီကောင်မောင်မတယောက်လာတောင်းပါလေသူ့ကိုဆရာဗတ်စံပေးတယ်သူလူမြောက်တယ်အဲ့ဒီမှလည်းချက်ချင်းသူမှရေထဲမှာလည်းလူမြောက်ချင်းနေရတယ်ဒါပေမဲ့သူ့ရဲ့တငယ်ချင်းတယောက်ကိုဆရာတို့ကလိုက်ဟိုလိုက်ဖက်နေအောင်လိုက်ဖက်တော့သူ့တငယ်ချင်းတယောက် online မှာတွေ့တယ်တွေ့ပြီးတော့ဘာဖြစ်လဲဆိုအဲ့အဲ့တယောက်ကလည်းအုံတော့မကောင်းသူ့တငယ်ချင်းကဆရာတိတယ်ယူးနေတာအဲ့မိမယူးနေတာနည်းနည်းဟိုဖြစ်နေဟိုကလေးကသူကတိတ်ကြက်မပြေဘူးအဲ့တငယ်ချင်းလည်းပေါ့အဲ့တငယ်ချင်းကဘာလို့ရှောက်ပြောလဲမသိဘူးအဲ့ဒါကိုနားယောင်ပြီးတော့ဆရာထုံးပေါ်မှာသူထားတဲ့နှလုံးသားမှပါတယ်တက်တာမရှိဘူးဆရာတော့ပြန်လာတယ်ကိုလို့ကိုလို့ပြေးတယ်တစ်နှစ်ပတ်လုံးသူတို့မိသားစုဂျုံးပြစ်တာစုတ်ပြတ်တတ်တာစီးပွားတွေပြက်နော်ဆူရှိဆိုင်ကအကောင်းဆုံးရောင်းတဲ့ဆိုင်လုံးဝမရောင်းရတော့ဘဲဓာတ်တွေပြက်တာဒါမဲ့ဟိုမနေ့ကတနေ့ကဆက်ပြန်လာတော့ဆောက်လာပြီးတော့လာတောင်းပန်တယ်အေးဆက်ပြောချင်တာကဖယားခင်ကသူ့ရဲ့နက်နဲတဲ့ຢာလေသူ့အသုံးပြုချင်တဲ့လူရွေးပြီးတော့သူလုံနေတာเนาะဘာမှနားမလည်ပဲနဲ့ဘေးကနေဟိုမနာလိုတဲ့လူရဲ့စကားတွေကိုတနိုင်ငံဝင်တနိုင်ငံအတွက်ရှောက်ပြောနေဟာကိုနားကြားပြီးတော့ရှောက်ဖွာတာလေကိုခံယူရကမှာသူတို့ဘာဖြစ်သွားလဲအဲ့မျိုးစေ့ချတော့သူတို့အမြင်ကဖြစ်တာအဲ့ဒီအဖွားကြီး2016မှာကျွန်တော်ယူရိုမှာကျွန်တော်ဒိမမကကျွန်တော်ဗတ်တိဇံပြီးတဲ့ခါမိကြီးဒိမမကလည်းသိတယ်။တော့အဲ့ဒီဖွားကြီးဝိုင်းဖြတ်လိုက်တာ။ဖြတ်လို့ရတယ်ပြက်သွားတယ်။ဗတ်တိဇံခံမဲ့အယောက်30အယောက်20တော့ပြက်သွားတယ်။သူတို့ရဲ့သူ့သားတပည့်တော်ဖြစ်တယ်ဒီနေ့။ဒါပေမဲ့မဖြစ်သွားသလား။အဲ့ဒီဖွားကြီးကရင်တော့အချမ်းချမ်းမပါဘူး။ဒီလိုရှော့တယ်ဒီလိုဆွတ်တောင်းရင်တုံခါပြီးတောင်းတဲ့ဖွားကြီး။မဖြစ်သွားသလား။မှတ်ထားရင်ဆက်တင်ပေးမယ်။နော်။စိတ်နှလုံးကောင်းစားတယ်ဆိုတော့အရာရာကောင်းစားတာနောက်မှကျမ်းမာခြင်းထင်တာ။အဲ့ဒီဖွားကြီးကအချမ်းချမ်းမပါဘူး။အခုဘာဖြစ်လဲကြောက်ကပြက်သွားတယ်။ကြောက်ကပြက်သွားပြီ။ကြောက်ကပ်ပြသွားနေတိုင်းကြောက်ကပ်စီတာ okay ကြောက်ကပ်စီနေရတယ်ပတ်တိုင်းကြောက်ကပ်ပြအဲ့ကြောက်ကပ်ပြဝင်မကောင်အဲ့ဒါအကြောင်းဆရာပြောတာလေအနာယောဂါဆိုအမင်္ဂလာဖြစ်တာအဲ့ဒီကြောက်ကပ်ပြတဲ့အဖွားကြီးကသူ့သားတရားလိုက်ခေါ်တဲ့နိုင်ငံကသွားပြီးတော့စိတ်နှလုံးဘယ်တော့မကောင်းစားလဲဆိုသွားတဲ့တိုင်းပြည်တိုင်းမှာဆရာထွန်းတော်ကိုမခေါ်ဖို့လိုက်ပိတ်တယ်သူတို့အဲအခုသူကမဲတခေါ်ကလူပြန်ဟင်းနေတာဟိုမျိုးစင်မကောင်းတဲ့မျိုးစင်မချနိုင်လို့တရားဟောဆရာလို့ပါအလကားဒါကြောင့်ကလင်ကချစ်ဆိုတဲ့စကားကိုကျွန်တော်အခုယုံသွားပြီကျွန်တော်အရင်တော့ငငယ်တော့အဲကလင်ချင်းဆိုတဲ့စကားဘယ်ကလာလဲဆိုတော့ဦးလေးတယောက်ကရှင်းပြတယ်ဒီလူမျိုးကလာတာဆိုတော့ကျွန်တော်အခုယုံသွားပြီအခုပြောနေစကားပြောင်းပြန်နေသူတော့ပြောင်းပြန်နေပြန်ပြောနေတာနိုင်ငံကတော်ပြီသူများမကောင်းကြောင်းလိုက်ပြောတာသူတို့ဒီတရားဟောဆရာလေးကျွန်တော်တရားဟောဆရာလို့ဝင်လာတာမဟုတ်ဘူးကျွန်တော်ရိုးရိုးလေးဖျားချောက်ကိုခဲတယ်အဲ့တော့ကျွန်တော်ဖျားတွေ့အသက်ရှင်မယ်ကျွန်တော်အခုတည်းရိုးရိုးရှင်းရှင်းမယ်ဖျားကျွန်တော်ကိုခဲတယ်တွေ့ကျော်ဂျေဆုဆက်တဲ့နေနဲ့ကျွန်တော်အသက်ရှင်ဒီကာလပတ်လုံးကျွန်တော်မလုပ်နဲ့ကျွန်တော်ဖျားခိုင်းတာလုပ်မယ်ပြီးကြော်ပြောင်းသွားမယ်ဒါစစ်အဲ့တော့ဖျားခိုင်းတာကိုကျွန်တော်တို့ jealous ဖြစ်ပြီးတော့လူတွေလွတ်မြောက်တယ်ပြောင်းလဲရတွေ့ရောအမျိုးမျိုးသားမင်းမျိုးတိုက်ခိုက်တယ်အမေကြီးကတိုက်လဲတဲ့ခိုင်ပြီးကြောက်ကပ်ဖြစ်တာအခုလေကြောက်ကပ်စီးနေတာအဲ့တော့အမေကြီးကအနာရောဂါအမင်္ဂလာလဲဝင်သွားရောတားကလည်းအမေရိကန်မှာတရားပါဟောင်းနေတယ် ambulance နဲ့ပို့လိုက်ရတယ်ကြောက်ပါဘာဖြစ်လဲကြောက်တယ်လို့ဆိုပြီးတော့တရားဟောမဲ့ပွဲမှာတော့911နဲ့ဆေးဥပို့လိုက်ရတယ် Kentucky ဘက်မှာ2020နှစ်တင်းနှစ်လောက်ပါဖြစ်သွားတယ်ဖြစ်သွားတယ်ဟုတ်ပြီနော်ဒါလည်းမပြီးသေးဘူး2019ရောက်တော့ဆရာဂျပန်ကိုသွားတယ်ဂျပန်မှာလူယောက်40ကျော်ပြောင်းလဲပြီးတော့ဗတ်စံကတာမိကြီးသက်သက်ရှိတယ်ကုလေးဒီအဲ့ဒီမှာအဲ့မှာဂျပန်မှာရှိတဲ့ဂျီတောင်ဆိုတဲ့မိန်းမရှိတယ်ကချင်မှာဂျီတောင်ဦးလေးတရှိတယ်မဂျီတောင်ဂျီတောင်ဂျီတောင်လို့ခေါ်တယ်မိကြီးဂျီတောင်ကိုအဲ့ဒီတရားဟောဆရာကပတ်စံပေးပြီးတော့သူလက်ပါစေမွေးထားတဲ့ဩစတြေးလျဆစ်ဒနီကတရားဟောဆရာတယောက်ပါသေးတယ်ไอ้เดียวเสียจนนามเราไม่เปียวだめเนี่ยจนฮิสเนี่ยไปเลยเราบาลุซิดนีย์มาแล้วจนคิมินเนี่ยเตียวเสียเลยชื่อย้อตัวมาสุซิดนีย์มานี่แหละไอ้เตียวเสียตั้วตูมาอะทีนหลอตะคู่มาพาสตาลุซ่าเนี่ยอะอะผู่ฤชีอ่ะล้าษาอยู่ไปแล้วตองจีตาตองจีตาอะยะเมญๆเนี่ยไอ้กองตัวนักงานกะขอทุบพี่แล้วหลุนเงินนี่เปยพี่แล้วโหอะแลตูมวยได้ล่ะบาเปียวเลยสุญี่ปุ่นมาตั้วพี่แล้วเสียทุนนูปาริสันเปยเนี่ยม้านี่แหละ
လက်မခံတယ်အဲ့ဒီကိုလက်ခံရင်ငါတို့အဖွဲ့မလာဘူးတဲ့ဗီဒီယိုအတန်ဖိုင်လေးကိုရှိတယ်ကျွန်တော်အတန်ဖိုင်လေးဖွင့်ပြကြီးတောင်သိတယ်ကြီးတောင်နောက်ကိုဂျော်နန်ဆိုသိတယ်လက်မဂျော်နန်ရှိတယ်2019မှာတော့လုပ်တယ်အောက်မင်္ဂလာဝင်တယ်2020လောက်အဲ့ကောင်ယောဂဖြစ်ပြီးတော့ထောင်ကျသွားတယ်မြန်မာနိုင်ငံမှာယောဂဖြစ်ပြီးထောင်ကျတယ်တယောက်ပဲရှိတယ်အမှန်ပြောတော့โอเคစိတ်နှလုံးကောင်းစားရင်ဘာကောင်းစားလဲအရာရာကောင်းစားတယ်ပြီးတော့ပဲကျမ်းမာခြင်းကြောင့်အဲ့တော့ဆရာဒီနေ့ဘာပေးခြင်းလဲဆိုတော့ message ကတတိထားပါနားထောင်နေသူတွေသူတို့နားထောင်နေသူတွေတတိထားကျွန်တော်တို့ကြည့်တယ်တေချာကြည့်ကျွန်တော်တေချာကြည့်ကျွန်တော်တနိုင်ငံလုံးသိတယ်တရားဟောဆရာလာလုံးမှာကျွန်တော်တရားဟောဆရာလည်းမဟုတ်ကျွန်တော်ဖျားချောင်းပြောမှလူသိရမှာကျွန်တော်ဖျားချောင်းမပြောခင်တနိုင်ငံလုံးကျွန်တော်သိတယ်โอเคမြန်မာနိုင်ငံတနိုင်ငံလုံးကျွန်တော်သိတယ်မေးကြည့်လိုက်ထွန်းထွန်းဆို IC ကထွန်းထွန်းလုံးပြီးလိုက်မသိအောင်ရှိโอเคสรุปပြောကျင်တာကျွန်တော်အကုန်သိတယ်ကျွန်တော်ဘယ်သူလဲဆိုတာသိတယ်ဒီနေ့ဘယ်လိုသွားလဲဆိုတာသိတယ်ဒါပေမဲ့တချို့ကလေးတွေခုနောက်ပိုင်းကလေးတွေနားမလဲတော့အဲ့ဒီတော်ကီနဲ့ခင်ဗျားတို့မိနေတယ်အဲ့တော့ဆရာပြောကျင်တာကဘာလဲဆိုကိုနားမလဲရင်အဲ့ဒီမျိုးစေ့ကိုမဆိုင်ဘူးအဲ့စကားအမှန်တယ်ဘာလဲလက်မခံနဲ့နားမရောက်နဲ့မားနေဘယ်သူပြောလဲအဲ့စကားတွေ तू ပြောတာသူတို့သားမျိုးကျွန်တော်တစ်ခါမှကျွန်တော်မတိုက်ခဲ့ဘူးသူတို့သားမျိုးကိုဒီအမေရိကန်နိုင်ငံမှာတရားဟောဖို့ခေါ်လာပြီးတာလက်ခံဖို့ကိုကျွန်တော်ခေါ်လာတာတန်နစီမှာကိုသက်ဆိုရှိတယ်ဂျွန်သက်ဆရာသက်ကိုတွေ့မိလိုက်ဂျွန်သက်ဟုတ်တယ်ကိုဟုတ်ပြောတဲ့ဆရာဆိုကျွန်တော်ပြောတာ तू ဟုတ်တယ်လို့ပြောမယ်အဲ့တော့ကကြပြပွင့်မှုထူရဲ့လင်းမိမိကကျွန်တော်ရဲ့ကျွန်တော်ကိုအဲ့မှာနှုတ်ပတ်တော့တရားဟောဖို့ကျွန်တော်ခေါ်လာမိမိကကြပြပွင့်မှုထူရဲ့လင်းဦးရည်ရည်ရှိသေးတယ်မေးကြည့်လိုက်အဲ့ပွဲမှာကျွန်တော်တရားဟောဖို့ခေါ်လာဒါမဲ့အဲ့ကနေဒါဆရာလေးကိုလက်ခံပေးပါကောင်းလို့ဆိုအဲ့ဒီမှာတရားဟောဖို့ခေါ်တာအဲ့ဆရာလေးကိုနေရာပေးလိုက်တာကျွန်တော်အခုမသိရင်မဲအမဲကျွန်တော်ကပဲမနာလို့လို့ရှောက်ပြီးသူ့ဖန်နေရအမဲနေလို့ဇလန်းမသိလို့ငါပြောပြမယ်โอเคဒါကြောင့်မလို့ဆရာပြောချင်တာကမဟုတ်ဒါပေါ်တင်ပြောပြမယ်အချိန်ရောက်လာပြီနောက်ဆုံးသောကာလမှာရှင်းရှင်းလင်းလင်းမယ်ဟုတ်ပြီနော်အဲ့တော့စိတ်နှလုံးကောင်းစားရအရာရာကောင်းစားတယ်အဲ့တော့ကျွန်တော်တခုပြောချင်တယ်မှတ်ထားပါဒါအားလုံးလည်းသဘောပေါက်တယ်เนาะဆရာပြောပြမယ်ဆရာပြောတေချာနာတော့မျိုးဆက်ချိန်ချင်းအမင်လာဆိုရှိတယ်လက်ခံလက်မခံရင်လည်းနေလက်ခံလည်းရှိတယ်အမေကကြောက်ကပ်ဖြစ်ရင်သားစဉ်ပြည့်စက်40ကြောက်ကပ်နဲ့အဲ့40မှာကြောက်ကပ်ပြန်လာလိမ့်မယ်โอเคအဖေကထောင်ကျရင်သားစဉ်ပြည့်စက်40တစ်ဆက်ဆက်ပြန်ကျလိမ့်မယ်မယုံမရှိနဲ့အဲ့ဒါတွေကို deliverance ဆိုတဲ့အလုံးစုံလွတ်မြောက်ခြင်းကိုတကယ်ဝိညာဉ်ရာကို deeply clean လုံး clean နိုင်ရင်တော့လွတ်မယ်အဲ့ဒီအခြေ။ဘာလဲ?ခလာဒီ23ဝန်ခံတာလည်းမရအောင်။မယုံကြည့်လိုက်။ဘာနဲ့သေလဲလို့ကြည့်လိုက်။အဲ့ဒီအဖွားကြီးဘာနဲ့သေလဲ?သေသွားရင်ဘာနဲ့သေလဲဆိုတော့ကြည့်လိုက်။ယောဂါနဲ့သေဆိုအဲ့ဒါအခြေမယ်။ Okay? အခုမှဆရာကြီးဥတ္တမောင်ထုံးတော့ပြန်သွားကြပြီ။ယောဂါမရှိဘူး။ဖျားသခင်အသုံးပြုလို့အချိန်ပြီးသွားတဲ့ခါမှာဘာဖြစ်သွားလဲ?เออพี่พยาธิเนี่ยมาโมชิโลเว้ยเนาะโมชิโยคะไม่ရှိဘူးโมชิဘာโยคะမှာမရှိဘူးโอเคသူ့အမှုပြီးသွားတဲ့ခါမှာဘုရားရှင်သူ့ဘာလို့လိုက်လဲမင်းငိမ့်လိုက်တယ်ဒါပဲပြန်ခေါ်သွားလိုက်တယ်ဒီလိုပဲဘာโยคะမှာမရှိဘူးဒါကြောင့်ခြေတော်မရောက်ရှိတိုင်းဒီနေ့ကျွန်တော်နားကြားနေနေခါနေလို့အခု online မှာအမလေးပဲအဲ့တော့လူငယ်တွေကိုဆက်ပြောချင်တယ်ခင်ဗျားတို့ is real ခင်ဗျားတို့ live ပါအဲ့တော့မျိုးစေ့မကောင်းတဲ့မျိုးစေ့တွေကိုခင်ဗျားတို့သိချနားထောင်ကျွန်တော်အခုပြောနေတာတွေတကယ် real ကျွန်တော်ကဒီသားမီးမြောက်ကိုဒီအမေရိကန်နိုင်ငံမှာတရားဟောလို့ရအောင်ဖျားချောင်းလို့ဝင်လို့ရအောင်ကျွန်တော်မိတ်ဆက်ပေးတဲ့ဖျားချောင်းနေအများကြီးမေးကြည့်လိုက်တက်တည်နေအများကြီးရှိတယ်ကျွန်တော်အဲ့ MCC ကပိုးရဆိုတာမေးလိုက်ပိုးရဆိုတာအဲ့ဒီပါစတာကိုမေးလိုက်အဲ့ဒီအဖွားကြီးကိုဆရာထွန်းလို့မိတ်ဆက်ပေးခေါ်လာတာဟုတ်လားမဟုတ်လားမေးကြည့်လိုက် Okay အဲ့ဖွားကြီးဗိုက်ဒဇန်ပေးတာကိုကဲ့ရဲ့တားမြစ်တယ်ကြောက်ကဖြစ်သွားတယ်တားကဗိုက်ဒဇန်ပေးတာကိုကဲ့ရဲ့မလုပ်ဖို့ဂျပန်မှာသွားတားမြစ်တယ်2020မှာမြန်မာနိုင်ငံမှာကိုဗစ်ဖြစ်တယ်ကိုဗစ်ဖြစ်ပြီးတော့ထောင်ချတယ်တကဘာလုံးကိုဗစ်ဖြစ်တယ်ဘယ်မှာထောင်မချဘူးเนาะကိုဗစ်ဖြစ်ပြီးထောင်ချတာဖျားချွေးလိုက်တာအဲ့မှာကျေးဇူးတော်ပဲကျွန်တော်တခုဝမ်းသာလာကျွန်တော်တူလေးอ่ะကျွန်တော်ပြောနေတယ်ဆိုရင်သတိပေးနေတယ်ကျွန်တော်တူလေးเนาะဘယ်သူလဲဆိုမျိုးကြီးအစိုးတော်မျိုးကြီးဆိုတော့ကျွန်တော်တူကျေးဇူးတော်ပဲမျိုးကြီးကပေါင်းတယ်သူသတိထားအဲ့မှာပေါင်းတယ်မျိုးကြီးပါပြောတာဝေဘာကြီးရောက်သွားတယ်ဝေဘာကြီးရောက်သွားတယ်မျိုးကြီးပေါင်းတဲ့လူမှလို့ဘာဖြစ်လဲကိုဗစ်ဖြစ်တာဒါပေမဲ့ကျေးဇူးတော်ပဲမျိုးကြီးကနှလုံးသားမှန်တယ်မျိုးကြီးကနှလုံးသားကောင်းတယ်ဒါပြောစရာမလိုမေးကြည့်လိုက်အ
哎，牛一那弄到的，哎，两个菜弄到的，恰起，香港所有人民的，香港来不了，没有关注不了，我收了的，我收了的，我这嘛东吃，等你没让人干透，比包给要多一点嘛，包给要少不了，六年加的，咱们香港大理路上来的，过来来来没丢，现来没丢，不要都别人的包了嘛，来香港丢，喏。ဒီအဲလီမာခေါ်လာတာဘယ်သူခေါ်လာလို့ရီကီလာဆိုတဲ့သူကခေါ်လာလို့ကျွန်တော်သိတာဒီကောင်လေးကျွန်တော်သိတာလည်းမဟုတ်ငကုံလေးကစိတ်လည်းမဝင်စားဘူးတရားဟောဆရာကျွန်တော်စိတ်ကိုဝင်စားဘူးဟုတ်ပြီနော်ရီကီလာခေါ်လာလို့ရီကီလာဆိုတဲ့ဆရာဦးဦးအောင်လာရဲ့သားဆရာဦးစင်လာရဲ့ညီခေါ်လာလို့ကျွန်တော်စကားပြောဆက်ဆံโอเคဒီရင်လာကျွန်တော်ဆက်ဆံမှာမဟုတ်ဘူးဒါပွင့်လင်းပြောတာဆိုတော့အဲ့ရနေကျွန်တော်သိတာဒါမဲ့ကျွန်တော်တို့ကပြင်မှာဘုရားနာမလည်းကျွန်တော်ပြောင်းလဲချင်မှာကျွန်တော်လိုက်ပြီးတယ်ကျွန်တော်သတိခံပြီးတယ်ဒါမဲ့ကျွန်တော်ချင်းတဲ့တယ်ကျွန်တော်တက်တယ်သူကအမှုပညာမှာလည်းအသုံးချကြည့်တယ်မရရင်ကန်ထုတ်တယ်ကျွန်တော်အဲ့နှလုံးသားကိုဆော်ရီကတွေ့တယ်ဒါမဲ့ကျွန်တော်ဖျားနာမှလည်းကျွန်တော်လိုက်တယ်โอเคဒါမဲ့ကျွန်တော်ကိုဖျားကအခြေတန်တဲ့ခါမှာဘက်ကြီးရဆုတ်တယ်ကိုလန်းကိုသွားဖို့ကျွန်တော်ဖျားရွေးတာအဲ့တော့ကျွန်တော်ကိုလန်းကိုသွားတယ်အဲ့တော့ကျွန်တော်သွားတဲ့လမ်းထဲမှာဖျားလုံးလုံးတကလူတွေလွတ်မြောက်တယ်အဲ့ဒါကို jealous ဖြစ်တယ်အတင်းသားမိနှစ်ယောက်လိုက်ပိတ်တယ်ပိတ်တော့အမေရောက်ဦးကြောက်ကဖြစ်တယ်အခုသားကထောင်ကြတယ်โอเคအဲ့ဒါဘာလို့လဲဖျားရိုက်တာအားမဆိုင်ဘူးတော့သူဒေါက်ကြီးတွေရှောက်ကောင်းပြီးတော့အမလေးတစ်ဆက်โอเคโอเคဆိုတော့ဒါမဲ့ကျေးဇူးတော့ပဲကျွန်တော်ဒူလေးထောင်မကြဘူးအဲ့တော့ကျွန်တော်ကျေးဇူးချင်ပါနဲ့မျိုးရို့တော့ဖခင်ကသူ့နှလုံးသားကမှန်တဲ့ပဲမျိုးရို့ဖခင်ကယ်လိုက်တယ်လုံးလုံးကယ်လိုက်တယ်မေးကြည့်လိုက်အဲ့မှာဇလန်းနေအများကြီးရှိโอเคကျေးဇူးတော့ကျွန်တော်ချင်ပါနဲ့ဒါမဲ့ကျွန်တော်တခုပါပြောချင်ဆိုတော့ဒီနေ့ဒီနှုတ်ဘတ်တော်လေး ਨੇ အချင်းချစ်သူအချင်းချစ်သူတင့်စိန်နှလုံးသည်ကောင်းစားတကယ်သို့တင့်သည်အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းငါဆွတ်တောင်း၏အဆုံးမှာဘာနဲ့ပြေးထားလဲအရာရာ၌ကောင်းစားခြင်းပြီးတဲ့ကောင်ငွေလေးချမ်းသာလာတရားလေးဝါလာအရာရာကောင်းစားတာမဟုတ်ဘူးဟာ come on ဖရာသခင်ပေးခြင်းနဲ့ကောင်းစားခြင်းဆိုတော့ကျွန်တော်ပြောပြမယ်မသေတော့တဲ့အိုနာသေးခြင်းကင်းတာအဲ့ဒါကောင်းစားခြင်းဖရာပေးခြင်းလားအဲ့ဒါကစိတ်နှလုံးကောင်းစားမှရမှာတရားဟောကောင်းလို့เนาะမလုံနဲ့ဒီမှာ TV ကြောဆိုတာ TV ကြောဆိုတာကြားဘူးလား TV ကြောဆိုတာအမဲအခုနိုင်ဂျီးရီးယားမှာမရှိတော့ဘူး TV ကြောဆိုတာတကယ့်ကိုအမဲတွေအဲ့နိုင်ဂျီးရီးယားမှာဘယ်သူမှမမိတဲ့ဖရားကြီးအသုံးပြုတဲ့ဆရာဟုတ်ပြီနော်ဒါမဲ့သူစိတ်နှလုံးမှားယွင်းသွားတဲ့ခါမှာနေချင်းညာချင်းဖေးသွားတယ်ပြောချင်တာတီးပြီးကျော်ဆိုအသက်ငယ်ရယ်ပဲရှိသေးတယ်ပြောအဖိုးကြီးမဟုတ်ဘူးပြောချင်တာပါလေဘာဖြစ်လဲဆရာပြောချင်တာတရားဟောပွဲတွေလူတွေပြောင်းလဲတိုင်းဖရားသုံးတယ်မထင်နဲ့အခုလဲစောင့်ကြည့်လိုက်အောင်မကြခင်ကျွန်တော်မြင်နေတယ်သူထောင်မကြခင်မှာကျွန်တော်တရားဟောချက်တခုကြားတဲ့ခါမှာလူတယောက်ပြတော့ကြည့်လိုက်တဲ့အချိန်မှာကြည့်လိုက်ကျောင်းစီတော်ဘာဖြစ်စရာဒီကောင်ဒုက္ခရောက်တော့မယ်အကြီးရောက်တော့တော့ကျွန်တော်သိရဲ့တော့မချဘူးကျွန်တော်ဒီကောင်ဒုက္ခရောက်တော့မယ်လို့တတိယလည်းပြောပြီးတော့နောက်တပတ်လောက်ပဲကြာဒီကောင်ထောင်ထဲရောက်ပါအောင်အခုလည်းကျွန်တော်ဘာတွေ့နေလဲဆိုဒီကောင်မချခင်ဒုက္ခရောက်တော့မယ်ဘာတို့ကဒီကောင်ဒုက္ခရောက်တာကတော့တန်တိုင်နဲ့မရောက်တော့ဘူးတန်တိုင်နဲ့မရောက်တစ်တာဘုံနဲ့ရောက်မှာမြေကြီးနဲ့ရောက်မှာဘုရားကပြတ်ရှင်းမှာနော်ဘုရားကအလိုတော်ဒီကောင်းဝင်ဘုံတိုင်းပြည့်စုံတကယ်ဆိုမြေကြီးဘုံမှာပြည့်စုံဖို့ရည်ကြီးတယ်ဘုရားအလိုတော်အတွက်ဖျားလုံးနေအောင်နှုတ်ဆက်တဲ့ကောင်ဖျားကုန်ရှင်းပါโอเคဖျားဘယ်သူမျက်နှာမှာမမှတ်ဘူးညီသူမျက်နှာမှာမမှတ်ဘူးလေချားတော့ဖတ်ကြည့်โอเคအဲ့တော့ဆရာပြောပြမယ်ဒီနေ့အချင်းချစ်သူတင်းစင်နှလုံးကောင်းစားခဲ့သူတင်းသည်အရာရာ၌ကောင်းစားတယ်ဟေးအရာရာကောင်းစားတော့ဘာပြောရလဲ come on ဘာပြောရလဲညီကြီးကကြုံမသားအောင်တော့လေရှောက်ပြီးတော့ဟိုနာမည်ကြီးတာလေးပတ်စံရှိတာလေးလာမပြောနဲ့အဲ့ဒါညီကြီးကတော့အဲ့ဒါကျွတ်မှကျွန်တော်ပြောပြပြီကျွန်မနဲ့ဖွားတဲ့သားလေးမှာနင်းနဲ့ချမ်းသာတယ်။မေဒေးစ်မှာသွားကြည့်လိုက်။အဲ့နော်အဲ့မှာသွားကြည့်လိုက်။အဲ့ဒါအာဗြဟံရဲ့သားလေး။သူတို့မှာကောင်းကြီးရှိတယ်။ကောင်းကြီးမြေကြီးရာကြီးကုန်ရှိတယ်။ရေတိုးတာရေနံထွက်တယ်။နော်တမားတယ်။နင်တို့ပတ်စံရှိတယ်တရားဟောဆရာလေးတွေဟိုကုမ္ပဏီတွေထောင်ပြီးတော့ပတ်စံရှိတယ်ညာရှိတယ်ဆို။အဲ့ဒီကျွန်မသားကမပြီး။ကျွန်မသားလေးမှာဘာမှရှိသလား။မြေကြီးကောင်းကြီးပဲရှိတယ်။နင်တို့အတူတူပဲ။ဒါမဲ့ဂတိတော်နဲ့ရှင်တဲ့သားကတော့ကွာတယ်။Hallelujah အရှောင်းပါလေအထက်ရအောင် okay ဘသူနဲ့မှမတူရဲเนาะဒါကြောင့်မလို့အော်ကြော်ကြည့်တယ်မိတ်ဆွေကျွန်တော်ပြောမယ်စိတ်နှလုံးကောင်းစားရလို့ပါလေခင်ဗျားတချောင်းကြည့်တယ်ရုပ်ကိုကြည့်လိုက်ရုပ်ကိုကြည့်လိုက်ကျွန်တော်မေးရတော့ဘုရားခင်ပြန်ခေါ်လို့ပြန်သွားပြီ okay ကျွန်တော်အမေကိုရုပ်ကိုကြည့်ခြင်းကျွန်တော်ဓာတ်ပုံမပြဘူးကျွန်တော်ရုပ်ကိုကြည့်လိုက်ဒါကျွန်တော်တို့မိသားစုကိုသိတဲ့လူတွေအားလုံးသိတယ်မေးကြည့်လိုက်အင်းစိမ်ပါထွန်းတွန်းတမ်းမိသားစုကိုသိတဲ့လူထွန်းတွန်းမိသားစုသိတဲ့လူမေးကြည့်လိုက်ကျွန်တော်ယုတ်ကိုတည်ကျွန်တော်ယုတ်ကကျွန်တော်အမေနဲ့ချွတ်ဆုပ်ပဲအဲ့တိုင်းပဲကျွန်တော်အမေကျွန်တော်တော့အသားဟောဖြစ်သေးတယ်ပိုးတော်ဖြူသေးတယ်အဲကျွန်တော်အမေယုတ်ပဲကျွန်တော်တို့ယုတ်ကိုသားမိနှစ်ယောက်ယုတ်ကိုကြည့်လိုက်စိတ်နှလုံးကောင်းစားတဲ့သူကလေဖခင်ကတဏ္ဍတော်ဆိုတာရှိတယ်အတွင်းတဏ္ဍအပြစ်တဏ္ဍအကုန်ရှိတယ်
လူတွေကပြောတယ်ဆရာတဲ့ပါလဲဟိုပါလဲဝิญญမဲ့အရေးကြီးတယ်ခန္ဓာကကြီး no အဲ့ဒါနှစ်ပြားတစ်ပဲတရားဟောဆရာတွေပြောတာအောင်လည်းမခံနဲ့ဘုရားကသူဖန်ဆင်းထားတဲ့နင့်ကိုဝิญญတစ်ခုလည်းဖန်ဆင်းတာမဟုတ်ဘူးခန္ဓာကောစိတ်ကောသုံးပိုင်းလုံးဘုရားဖန်ဆင်းထားတယ်အဲ့သုံးပိုင်းလုံးဘုရားပိုင်တယ်နင့်ကိုအသွင်းနဲ့ရွေးထားတာနင့်ဝิญญမဲ့လို့လို့မရဘူးအဲ့တော့သူ့ရဲ့တဒံတော်နဲ့ညီဖန်ဆင်းထားတယ်ဆရာဝန်ကြီးကပြောပြီးတိကောခန်းကြီး17ငယ်ခုနှစ်မှာပြောတယ်ယောက်ျားဒီဘာဖြစ်လဲဖယားသခင်ဤဘာဖြစ်လဲတဒံတော်နဲ့ဖယားရဲ့ဘုန်းတော်โอเคဆိုလူကစိတ်နှလုံးကောင်းစားလိုက်သူကတော်ကီပြောစရာမလိုရုပ်ကိုကြည့်လိုက်အသွင်းတဒံကိုကြည့်လိုက်မြင်ရတယ်โอเคဟိုဟာဒီဆောင်မဒီဟာဒီဆောင်မဟိုလောကအဆောင်ကြောင့်တန်ဖိုးရှိရဲ့ဘုမလူရဝင်ပြီးတော့လူထွက်ခြင်းရှိအောင်ကျွန်တော်အဲ့တော့မပါအဲ့ဒါစိတ်နှလုံးမကောင်းစားတဲ့ကောင်တွေကရုပ်ပေါ်ညံ့တာဒါပေမဲ့ရုပ်ညံ့နေဆိုတော့ဘာလဲဆိုတော့ကျွန်တော်သိတာဒီနှုတ်ပေါ်တော့ဒီဖျားမှုတွေလိုက်လာမှကျွန်တော်သိသွားတာရုံညံ့နဲ့ရုံညံ့နဲ့ဆိုတာတကယ်မှန်းနေဟန်ဆောင်နေတာဟန်ဆောင်နေတာအတွင်းနှလုံးသားကโอเคတကယ်တော့ဖျားပြောခြင်းနဲ့စိတ်နှလုံးကောင်းစားခြင်းကအရာရာကောင်းစားတာလူကလေကျွန်တော်ရုပ်ကလေးအရင်တော့ဘိန်းစားရုပ်ပါဘိန်းစားရုပ်ပါဒါပေမဲ့စိတ်နှလုံးကောင်းစားတဲ့ကဖျားခင်နှစ်သက်တဲ့နှလုံးသားကိုတွေ့တဲ့ခါမှာဖျားခင်ဟာဆရာမင်းကပြောလို့ပေါ့အိုးဆုပ်အိုးပြက်ပါကျွန်တော်ကတစ်ချိန်တော့အိုးဆုပ်အိုးပြက်ဒါပေမဲ့အဲ့ဒီအိုးဆုပ်အိုးပြက်အတွင်းနှလုံးသားကိုဖျားကြိုက်တော့အိုးကောင်းအိုးမြတ်ဖြစ်တော့အိုးဒိန်းကဘာလို့လိုက်လဲဒီနေ့ပုံသွင်းလိုက်တယ်တဒံရှိတယ်လူမโอเคပြောင်းဆရာပြောခြင်းနဲ့စိတ်နှလုံးကောင်းစားဆိုပါလေဘာကိုကောင်းစားတာလဲ노ဟိုလူကိုကွာဒီလူကိုကြော်နေဟိုလူကိုတုံးချဒီလူကိုတုံးချဟိုလူကိုအဲ့ဒီအုံနောက်နေတယ်အဲ့ဒါစိတ်နှလုံးကောင်းစားတာမဟုတ်ဘူးโอเคစောင့်ကြည့်လိုက်ပါမကြပါဘူးပွဲရမပြီးသေးဘူးအခုမှပွဲရစတာစတာစတာဒါမှမဟုတ်ဆရာပြောလားဘုရားကပုံစံမျိုးမျိုးနဲ့လှုပ်လှုပ်နေတာဆရာဘယ်တရားဟောဆရာမဆရာမကဲ့ရဘူးဘယ်တရားဟောဆရာလည်းမဝေးပါဘူးဒါမဲ့ဆရာကတခုတော့ရှိတယ်ဆရာတခုတော့ရှိတယ်မိတ်ဆွေလူတယောက်ကို respect ထားဖို့လိုတယ်ဂျပန်မှာသွားလိုက်ပြောတယ်အမေရိကန်မှာလှည့်ပြီးတော့လာတရားဟောရင်းနဲ့ကျွန်တော်မိတ်ဆက်ပေးတဲ့သူတွေကိုပေါင်းပြီးတော့ तू ကျွန်တော်ပြန်ကန်ထုတ်တယ်ပြီးတော့ဘာရှောက်ပြောလဲကျွန်တော်အကုန်ပြန်ချားတယ်အဲ့ကောင်ဘလောက်ဆိုးလဲဆိုကြည့်စမ်း तू နေရာရဖို့ तू ပြိဿရဖို့ကျွန်တော်ကြည့်နေအေးထားလိုက်ပါဘုရားသခင်ဘာမှစကားပုံရှိတယ်ဗျစောင့်ကြည့်လိုက်မပြီးသေးဘူးလယ်လုံးနဲ့ဘယ်ရင်ဘာဖြစ်လဲအေးခင်ဗျားတို့သိတယ်လယ်လုံးနဲ့ဘယ်ရင်ဘာဖြစ်လဲအေးစောင့်ကြည့်အားလုံးမြင်တွေ့ရမယ်ဘုရားကတရားတော်ဘုရားဗမာဗုဒ္ဓဘာသာလို့ပြောရင်လေဗမာဗုဒ္ဓလို့ဗုဒ္ဓဘာသာဗုဒ္ဓဘာသာလို့ပြောရင်လေဘာဖြစ်လဲဝုတ်လေဝုတ်လေဝုတ်ကနောင်ဘဝမှာလဲတာမဟုတ်မျက်စိရှိမှလည်းလဲတာဗမာဗုဒ္ဓဘာသာအေးမြင်ရလိမ့်မယ်နော်စိတ်နှလုံးကောင်းစားနေတဲ့အရာကောင်းစားတော့မြင်တွေ့ရမယ်မြင်တွေ့ရမယ်တော်ကီလေးနဲ့ရှောက်ချုပ်လို့မရဘူးဒီခေတ်ကလိန်လို့ရတဲ့ခင်ဗျโอเคမြင်တာထင်ရှားတဲ့ခင်ဗျလူတွေကထိုင်ကြည့်နေတာနားမလဲတဲ့ဘာမှနားမလဲတဲ့ပိမ့်ပိမ့်တွေပဲမင်းတို့လက်ခံတာနားလဲတဲ့ငါတို့လိုပြေးတဲ့ကောင်တွေထိုင်ကြည့်နေတာโอเคဆိုတော့ဒါကြောင့်ဒီနေ့ဆရာပြောပြခြင်းနဲ့အရေးကြီးတာဒီမှာ6000ရောက်ရှိတယ်ဖယားကပုံသေးလုံးမလုပ်လို့ဆရာကပြောသလိုအစမှာဆရာပြောခဲ့ပြီဖယားကအချိန်တိုင်းနိုင်တိုင်းနော်မယုံပင်လဲပြုံသွားကြည့်လိုက်ပင်လဲပြုံမှုသွားကြည့်လိုက်ရေကမနဲ့ကြိုင်ငြိမ်နေတယ်ကြံ့နေတယ်နေ့ကင်းကရေတက်လာတယ်လှုပ်ရှားလာတယ်အာခါလေးကြိုက်မုံတိုင်းထက်တယ်လှိုင်းနေကြည့်တယ်ခါကျပြန်ငြိမ်သက်သွားတယ်တာယာနေတယ်အေးအသက်ရှိတဲ့နေရာတိုင်းကလှုပ်ရှားလွေ့လျားနေတယ်ဒီနေ့ဘုရားကလည်းပုံသေးမသွားဘူးအမလေးကျွန်တော်တို့ကသူများကိုအမိန်မှာဖြောင်လို့တော့မဟုတ်ဘူးကျွန်တော်ပြောချင်တာ respect ထားဖို့လိုတယ်မင်းတို့ကဘယ်ကနေဘလို့သူများနိုင်ငံထဲကိုထိုင်းကိုခိုးဝင်ဟိုခိုးဝင်ဒီကိုခိုးဝင်ပြီးမှတရားဟောဆရာလေးလှုပ်ပြီးတော့လူတွေရှေ့ရောက်လာတာငါတို့အဲ့လိုမဟုတ်ဘူးငါတို့ကဘုရားသခင်ရှေ့မစောတဲ့လူ55တလုံးရှိမှာဖခင်တင်ထားတာโอเคတင်ထားတာတင်ထားတာဘာလို့လဲသူ့ရဲ့ဒီမှာမဟာအကျဉ်းစီးရှိတယ်ဒီသူ့ရဲ့အမှုတော်မှာ तू တုံးနေတာရှိလို့ထွန်းထွန်းဆွဲကောင်ဟိုးမြမကြီးမာတွေကနာမည်ကြီးအောင်ဒီ IC တူမဲမှာထားထားတာဖခင်ကျက်စီနင်းမြင်လားနင်းမမြင်နင်းပွဲစားမြင်လို့ပဲရှိရောနင်းလျှောက်ပြီးတော့မလုပ်နဲ့ပြောချင်တာပါ respect တာငါတို့ကနိုင်ငံပြောမယ်ဆိုရင်နိုင်ငံကျော်အစိုးရတွေဝါချောတာမဟုတ်ဆရာထွန်းတော် Israel ပြောတယ်နိုင်ငံကျော်အစိုးရဆိုတာလူတရားမှာတကယ်ဒီကောင်အခုဒီအဲ့တရားဆရာမြေဒီကောင်သိဆိုတော့ဖြစ်ချင်တာဒီကောင်ရဲ့နာမည်ကြီးချာโอเคဒီကောင်ရဲ့နာမည်ဒါကြောင့်ဒီကောင်အစိုးရနဲ့ရှောက်ပေါင်းပြီးတော့မျိုးကြီးနဲ့ပေါင်းမျိုးကြီးနဲ့တူချင်းဆိုတယ်နောင်နောင်နဲ့ပေါင်းနောင်နောင်နဲ့ကတ်ချင်းဆိုတယ်ဘာလို့လူတွေကြည့်အောင်နောင်နောင်ပြည်သက်တွေမျိုးကြီးပြည်သက်တွေကြည့်အောင်လုပ်တာအဲ့မှာလည်းပေါ်တယ်ဒီကောင်စိတ်တောင်ကြီးနော်ဘာလို့ဒီကောင်လေးဝင်တိုးလို့မရဘူးမြန်မာနိုင်ငံဂီတလောကမှာတိုးလို့မရဘူးဘယ်ဒီလိုအသားရောင်ဒီလိုရုပ်နဲ့ဘူးမတိုးလို့မရဘူးဒီလိုနှလုံးသားနဲ့တိုးလို့ကိုမရဘူးအဲ့တော့ဘာလို့လဲ
ချောင်းချမ်းကျော်လာပြီးတော့ဘာဖြစ်လဲရှင်ရောင်းအခွင့်အရေးခိုင်းကြီး30အငယ်30မှာဂျွန်တန်တန်တစ်ကလေးဖတ်ကြည့်လိုက်သိုးကြောင်တကားဝဝင်မဲ့ခိုးကြော်ဝင်တဲ့ကောင်ကိုခိုးတခိုးနေတာခိုးဝင်လာတာအခုသာသနာလဲလဲဟိုလူနဲ့ပေါင်ဒီဆရာနဲ့ပေါင်လက်ထိုးပြီးတော့ဟိုကလက်ဟိုတံမိုးရှိတဲ့ဟာလေးပေးပြီးတော့ပါစတာတက်လို့ပြီးတော့လူတွေလက်ခံလို့လာတာဆရာတော့ကြည့်နေโอเคအဲ့တော့လုံးပါဒါသူကိစ္စ that's not my business ဒါပေမဲ့ဆရာပြောနေတာကနိုင်ငံကျော်အဆိုတော်တယောက်မင်း respect ရှိရမယ်ငါလူတိုင်းကို respect ရှိတယ်ဆရာတိုင်းကိုငါ respect ရှိတယ်အေးတခုတော့ရှိတယ်ငါ့ကို respect မထားလို့ငါမထားဘူးငါ့ကို respect ထားတဲ့သူလေငါတို့ရန်ရန်ပြောမယ်လေငါတို့ကနော်အောက်ချုပ်ပြီးပေါင်းတယ်နော်ဆရာနှုတ်ပတ်တော်ဝင်ခဲ့တဲ့အတွက်ဒီနေ့ရန်နေစကားပြောခြင်းဟိုလောကသားဆိုရင်တော့ပြောလိုက်ချင်ငါတို့ကလူတယောက်ကိုတကယ်ဟောပြည့် respect ထားရင်လေဂျိုးတင်လေးစားငါတို့ကအောက်ချုပ်ပြီးပေါ့လေเนาะရှင်းသမျှကိုပေးပြီးတော့အစိခံတယ်ဒါမဲ့ခွာတော့မတိုင်းနဲ့ခွာတိုင်းလို့မရဘာလို့မတူအဲကာလာဝကမတူကြည့်လိုက်ဒါဂျုံရုပ်မဟုတ်ဘူးဂျုံမသားရုပ်မဟုတ်ဘူးအယောင်သွေးရှိတယ် okay ဒါနှုတ်ပတ်တော်နဲ့ပြောနှုတ်ပတ်တော်နဲ့ပြောတာဂျုံမသားဂျုံမသားလာပြီးတော့ဟိုဟိုနာဟိုအန်တီပြောသလိုဟိုဟိုကယန်တီပြောသလိုဆရာကြီးဆရာထုံးထုံးရေတခိုးတွေအခုလူပြန်ဟစ်နေတယ်အေးအဲ့ဒါလည်းပြောပြအောင်မကြုံလို့အဲ့တော့ okay ဒီဟာဒီကိစ္စရင်ဖြတ်မယ်2010နိုင်ငံတကာမှာလာပြီးဆရာထုံးထုံးဗတိဇာပေးတာကမားနေတယ်လွဲနေတိုက်ပြောတော့ဒီကောင်မဲအခုကျတော့အမိုက်ပုံနေလို့အမိုက်တွေမထည့်နေတော့အဲဒီကောင်တရားဟောဆရာပြန်လာတော့အဲ့ကောင်တရားဟောပြီးဆိုပြောင်းပြန်ပြန်ယူအဲ့ဒါသူကအဲ့ဒါမှတ်တာကလိန်ကချစ်ဆိုတဲ့စကားကျွန်တော်အခုယုံသွားတာအဲ့ဒါအဲရင်တော့ကျွန်တော်ကလိန်ချစ်ဆိုတဲ့စကားဘယ်ကလာလဲအငယ်ကြီးတယောက်ကပြောဦးတယ်ကလင်ကချစ်ဆိုတဲ့စကားအဲ့လိုမျိုးကလာတာကျွန်တော်အခုလက်ခံသွားပြီ။ "तू ဟာမဲမေတ္တာရှင်ကြီးလို့ဘယ်တရားဟောဆရာငါတို့က support လုပ်မယ်လို့ဒီကောင်နိုင်ငံတကာလှည့်ပြီး तू ပြောပြီ။နိုင်ငံတကာလှည့်ပြီးအီးပေါက်ပြီ။เนาะကျွန်တော်တို့ကတကယ်ပြောမယ်ဆိုရင်တော့ဗာလဲဘယ်လိုလဲ။ तू လည်းခုနပြောတာဘယ်လဲ။ नो ए ကျွန်တော်တို့ကဟာမမျိုးမဟုတ်ဟာမမျိုးမဟုတ်ကျွန်တော်ကရဖက်ဟာမနဲ့ရဖက်နဲ့မတူဘူးဟာမကအဖေ့ရှက်ကိုခွဲတာကျွန်တော်တို့ကအဖေ့ရှက်ကိုဖုံးမိတာโอเค2011မှာ2011 2012မှာ2017 2019မှာအစိုးရမတယောက်ကိုယူရိုခေါ်သွားတယ်အစိုးရမတရားကိုယူရိုခေါ်သွားတယ်အခုအဲ့ဒီဆိုတော့မှအမေရိကန်မှာတက်ရှိရှိတယ်အဲ့ဆိုတော့မှဒီကောင်မလုပ်လိုက်လဲခုနတရားဟောဆရာအကုန်အိုက်ဇလန်နဲ့ကြော်သေးတယ်ဒါပေမဲ့ကျွန်တော်တို့ကကျွန်ပြောပြီးသားကျွန်တော်ကဘာဖြစ်လဲဟာမမျိုးမဟုတ်ကျွန်တော်ရာဖက်မျိုးကျွန်တော်တို့ကသူများလို့ရှောက်ပြီးမဖော်ဖုံးတာဟုတ်ကဲ့ဟိုမြန်မာပြည်ကတထိမရှိတဲ့ပတ်စံယူဟိုနှုတ်ပိတ်ဒီလိုနှုတ်ပိတ်အဲ့လိုမျိုးတရားဟောဆရာကျွန်တော်ကတရားဟောဆရာလို့မတတ်မှာဘူးဒီကောင်အိုက်ဇလန်နဲ့အများကြီးโอเคဒါမဲ့ကျွန်တော်အသာလေးကျွန်တော်မလုပ်လိုက်လေကျွန်တော်ဘက်ကြီးရဆုပ်လိုက်တယ်ဘုရားကမင်းမရောက်မင်းနေကျွန်တော်ပါးစပ်ပိတ်ပြီးနေတာအခုတည်းဒါမဲ့ကျွန်တော်နောက်ခုတည်းဒီလိုနားထောင်နေနားကြာကတ်လာအချင်းချင်းသူအရာရာလိုက်ကောင်းစားခြင်းရှိပါပစ်တယ်နိုင်ငံလာသွားပြီးတရားဟောနေတော့သူစောက်ထားတာအဲ့ဒါတော့သူစောက်ထားတာနားမလဲတဲ့ပိမ့်ပိမ့်နေသူလက်ခံနေဝိညာဉ်တကယ်ပေါက်တဲ့ကောင်တွေကဘာမှလက်မခံမြန်မာပြည်မှာ55တန်းရှိတယ်အယူတွေမထင်နိုင်အယူတွေမထင်နိုင်ဘာမှမသိတဲ့မတက်တဲ့ငပိနေတောက်ကီကိုခြိုက်ပြီးတော့ဟိုကပြဒီဟာပြပြီးတော့သူ့ကိုလက်ခံနေတာဒါမဲ့စောင့်ကြည့်လိုက်ပါမပြီးသေးပါဘူးမပြီးသေးပါဘူးဘုရားသခင်ကအစလဲသူခလဲလဲသူအဆုံးလဲသူဘုရားလူဆိုတာဘာလို့လဲကျွန်တော်ကဒါကြောင့်ကျွန်တော်တရားဟောဆရာမဟုတ်ကျွန်တော် reverend လည်းမဟုတ်ဒီကောင်ကိုတွေ့ပြီးကျကျွန်တော်ဟာဟာ sorry ပဲ sorry ပဲကျွန်တော်ဘုရားလူဖြစ်တယ်တလုံးမဲ့ကျွန်တော်မကံတယ်ဒီနေ့ထုံးထုံးကဘုရားလူဖြစ်တယ်စောင့်ကြည့်လိုက်ဟုတ်လားမဟုတ်လားသင်တို့တွေ့ရမယ် okay အဲ့တော့ respect မထားဘဲနဲ့ရှောက်ပြောတယ် respect ထားမယ်ငါတို့ကနိုင်ငံကျော်အစိုးရကနေဖယားသခင်ကရွေးကောက်လို့ငါတို့ဒီထဲရောက်လာတာမင်းတို့လို့လာပြီးတော့ဟိုလှုပ်ရှားဖို့လာတာမဟုတ်ဘူး okay အဲ့တော့နိုင်ငံကျော်အစိုးရတယောက်ကိုဟာမားနေတယ်လို့မင်းတို့မပြောအောင်မင်းတို့ respect ထားရမယ်အခုငါပြောနေမှနားလို့ဒီကောင်လေး respect မထားခဲ့လို့ငါအများအားပြောနေတာသူတို့ respect ထားရင်ကျွန်တော် respect ရှိပြီသား okay ချက်တိတ်ကလာပြီးတော့ဟိုတည်းမလာကတ်ကြည့်တယ်လှုပ်ကြည့်တယ်တုံးချကြည့်တယ်မရတော့မှအမဲသူကဟိုလူနဲ့ပေါင်ရှောက်အီးပေါက်ဒီနိုင်ငံဝင်အီးပေါက်အခုကြမှာမဲမြစ်တာရှင်တို့တစ္ဆာရှင်တို့လည်းဟိုကိစ္စရအမိုက်ပုံးကိစ္စတွေမပြောနဲ့တို့သိရမလားတရားဟောဆရာတွေပြောရင်တင်းထဲမှာမကောင်းတဲ့မျိုးစေ့ဆိုင်တယ်လို့အလကတနိုင်ငံလုံးပတ်ပြီးမကောင်းတဲ့မျိုးစေ့တာ तू အဲကြောင့်မကြည့်လိုက်တာမီးနေရာလုံးမှာအမေကမကြောက်ကန့်နဲ့မာကြီးဘလောက်ဒီအဲ့အမင်လာဖြစ်လဲဆို तू သွားတဲ့နေရာမှာအခုစင်ကာပူကဆရာတယောက်ကျွန်တော်မပြောဘူးနာမည်စင်ကာပူကဆရာတယောက်ကြောက်ကန့်ဖြစ်နေ
तू तो अभी तो तू ना लाइन लो ऐसे आओ अधेन वाम लो लाइन लो चौक का पीने बिया तो अभी बाबू तू ला आमिंग ला शीरे तू का यारों ने आमिंग ला पीने चनाव दौरे ने हमारे चौक का पीने का मुशी चनाव दौरे ने हमारे चौक का पीने का चौक का पीने का मारे कैसा पीने लो कैसा पियो तो मेज़ ले तो देशी अये तो माँ पेंसा प्यावले दौरे तो � Pada seni long kau sah, ya ya kau lah, mabit itu cuma cincang, ha? Aku masih seni gua bahasa cakap lepas ni, ada ni orang mahu kan? Tuh tu betul lah ni, tu ni dasar sana. Eh, nolong dari, ni nombi mah, kalau aku mah, betul mah, oh menaruh jalan mesir, atang uang matulah, kalau lari, nengah jauh seruan lah, okay? Betul mah lah dialog, dah ngaji Israel biar mana thoma lembu, kiri kiri balik. Belum biar mai Ria ga, apa macam siap biar, baru nengah jauh sura lah. Di kau ni lah bi kau time biar, lalu biron, no, seni long kau zara sura, ayah ayah kau zara tu, tiada hora ni pasal siap biar aku, oh nanti ni biar ni luar, ada apa yang ni ni, ni cuma cincau ni, biar ni asyik lah lah tesis macam aku, ni tu aja mana, cuma yang si dah, ni siap diploma cini lah, siap ni ni nak halal, gus siap biar balu kaya, moting biar ni suih dah, apa biar ni. मैं भैया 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 जाऊँ मैं तो आने भैया का प्यार नहीं है चलो वहाँ तो आ जाना ठीक है मैंने भी भैया जाऊँ नहीं है वहीं नहीं हो सका कह जाना भैया मैं तो आ गया हूँ ऑनलाइन आने में भैया भाभी लोग भैया टकपटने का लोग भैया तो आने टकपालों भैया बोले भैया जाऊँ नहीं जाता ह� Mandi ni orang mama, anu biar mandi orang sekarang biar bibi. Tapi siapa, payah, tapi narau ni, kolo ni, kolo sih nanti aku boleh lom ni aku. Mere, payah jauh mau tim balai, payah jauh boleh mau jauh mah balai, payah tahu ni deh. Tua ti lai, tua ti lai, payah jauh boleh mah mau benda luar biasa ni tahu ni ada ni aji. Okay, dikira, kira biasa mah bi. Okay, cerita orang siapa biasa jadi nasib. Adi guna kaya andi biasa hari biasa mah. Siapa tu ni orang bi wad gua, tua bahagia leso, ay andi ya. Ayat dino itu mah tua le, tu dino ayat dino mah, no, tua biro ayat dino mah tua. Siapa tu no payah, siapa tu no yang nak berdoa, cuma ada ramal lumiau de, dino hari kau ni pergi je. Ayat tu meeting time ni, meeting ni time orang langsung bawa biro lepas, ayat dino siapa ni, siapa tu no hal ni, terus dino ye by law ni makai dulu le, makhabiu makhabiya sih ni. So ayat ni ya nak ada macam dua kali, ni sama ni nuah, ni nuah by law ni kan, ni nuah dino ni ane by law ni wena. Tu mian ni kan, lewen lah, biro, lewen lo pasta, lemak juga lo biro. Ni apa biro mama, dia noy bailor. Ayah anda biro, ayah anda bapio leso. Siapa tu noy, gugi kah, tak kori ya, lubi yang hebat kaya ni biro. Tu mian ni kan, ni lewen lah biro, Amerika, payah ni dah le. Tanah lo doka deh, so biro. Supaya tan ini jodih, no, mana, mana A1 lah, M1 lah, walisah, mana walis, mana salai ni kaya ni lewen lah awal ni, dia payah ni dah le. Ni dah ni lekam bila, ame di negara lama ni leh topi, ya leh ya apa bila, by law leh, oh di Amerika na law leh lo, ni lo Amerika cahaya dong ni ama mu, okay, ayo Amerika lo payah ni dah ni, oh di ni deh lo ni, by law macam ni, by law macam ni, oh ayo di bawah sekarang yang cahaya, ni lo siapa lo by law ni macam kaya, ni lo by law ni Amerika ni negara umi lah leh, oh aku korang doka deh, ni lo doka deh lembu, lembu lo lah. Tukar deh masa biro lemi kayu villa, biro dia orang mah, nenek leh ini mah, hobi orang dia biro dalih ne, paling sosial wakali mah, segala ni mah itu biro, ingat ini ne, bau biro lama leju pasta telur, biro bailon mah kayu, aneh aye aneh biro sekarang jangan cai deh, siapa tu ni tak kori ya, lupa hidup kita ni bi, dah macam mana si dah, ni siapa biro ni, betul mah mesti kayu bau, kami reality uno siapa tu mah ni ram biro ni, okay. Jadi ini imajin sini lah, piah thale dah, piah lo kaya ni awak siapa lo deh, piah tu kaya ni tuar, okay? Piah kini tido piah mau, dah sini piah, mau deh jue ya deh, mau deh jah jah, okay? Elok cik tu ni awak siapa? Achen cik tu, tensi ni lo kau sah tu ke tu, tindi ayah ayah ni kau sah jin ni, cemajin, sini jauh ngasuh jauh ini deh, hallelujah, hallelujah, ayah ayah kau sah deh, so jono ni, elok loga lo piah ngasuh lo lepi pipi. Nama je suruh lepik deh. Ngapa lu tak sih nama meja lah? Mee mula kami sibuk deh. Mee bau ini, cemau ini mukir ni anggaru cemau ini gula. Mee kau ini mukir anggaru kau ini gula. Okay? Pion yang ni, so
เนาะだめเสียပြောကျင်တာ respect ထားပါเนาะငါတို့နိုင်ငံကျော်ဆိုတော်တွေဖြစ်တယ်နိုင်ငံကျော်ဆိုတော်တွေမြေ use လုပ်ပြီးတော့မင်းတို့ရဲ့အယောင်သွေးလေးတက်လာဖို့အတော့မချပါနဲ့เนาะစိတ်နှလုံးကောင်းစားမှာပါဖြစ်လေအယားယားကောင်းစားတယ်တဲ့အယားယားကောင်းစားတယ်ဆိုတော့ရုပ်ကစားတဒံကစားเนาะတဒံကိုကြည့်လိုက်တဒံကိုကြည့်လိုက်เนาะတဒံကိုကြည့်လိုက်ပါကျန်တာရင်မပြောပါဘူးဆရာအမြဲတမ်းပြောတယ်เนาะတော်ကီပြောစရာမလိုဘူးတိုယိုတာကားနဲ့ကက်ဒလက်ကရှင်းရထားလိုက်အဲ့မှာကြွားပြီရှင်းမရလိုက်ရပ်မရလိုက်တိုယိုတာတိုယိုတာပဲလန်ကူဆာမကလို့လက်ဆက်ကောက်ကြဲနေကောင်းတာလေအဲ့ဒီကက်ဒလက်ကလာရလိုက်ဟင်အဲ့လက်ဆက်စီလန်ကူဆာတွေကဟိုမြောင်းလေးရောက်ပါအယောင်သွေးရောက်သွားတယ်โอเคဘာဖြစ်လို့လဲဖျားဘလက်ဆင်ရှိတယ်ဖျားဂတိတော်နဲ့ရှင်းတဲ့သားတွေနော်အော်ပါလေဟိုကျုံမသားနေလာတာမဟုတ်ဘူးရောင်ဆောင်တာမဟုတ်ဘူးတားရောင်ဆောင်တာမဟုတ်ငါတို့ကအစ်စ်မဖျားရွေးတာလို့ဖျားနိုင်ငံတော်တွေဝိညာဉ်တွေလွတ်မြောက်ခြင်းရဖို့ဖျားခိုင်းတာကိုလုပ်တာဖြစ်တယ်ရောက်ချင်တော့ရောက်စီတိုင်းဒါလေးကိုကြည့်တဲ့အခါမှာဒီနေ့ဆရာဘယ်သူမှတိုက်ခဲ့ပါဘူး။ဒါပေမဲ့နည်းနည်းဝိညာဉ်ထဲမှာတော့တိုးဆိုခြင်းတွေရှိတယ်။တော့လူတွေကသူ့လိုသူ့လိုတွေဖြစ်တဲ့အခါဆရာ clear ပြောင်းဒါတော့မှဆရာအကုန်မပြောသေးပါဘူး။ဆရာမကဘေးရည်လှလန်း on လို့ဒါ really ပြောတာ။ဆရာကမလဲဘူးတဲ့ပဲမိမဘေးမှာရှိတယ်။ဟိုကနေလှန်ခလုတ်နေလို့ဆရာတချို့စကားတွေခြံထားတာ။တော့ဆရာပြောလိုက်အကုန်ကွမ်းကုန်ပါဆိုလို့။ Okay အဲ့တော့ဆရာပြောပြမယ်ချစ်တော်ရောက်စီတိုင်းစိတ်နှလုံးကောင်းစားရဲဆိုတာလေ။ Okay ဖျားလုတ်ခိုင်းတဲ့ຢာတွေကိုတင်းတက်တာမှလွတ်မြောက်တာဒီနေ့တင်လို့မြောက်ပြီလား deliverance ရပြီလားမရသေးခိုင်းယူပါဆရာမင်းကပြောပြီးပြီ deep clean deep clean လောက်ရမယ်ဆရာတို့ဗမာလေစိတ်ဝင်ရတို့လားတို့ကဟန်ဆောင်နေတာ okay ဆရာတို့ကဟန်ဆောင်မှုမရှိမရှိဘူးရှိရှိတယ်တိုင်တက်တယ်မတိုင်မတက်ဘူးတည်တည်တယ်မတည်မတည်ဘူးရိုးရိုးလေးပဲ okay တက်တယ်လို့လို့တက်တယ်လို့ဟိုလိုလိုဒီလိုလိုနဲ့ဟိုလိုအတော့ချဒီလိုအတော့ချသူကပဲဆရာလိုလိုမသိတဲ့လောကလုံးပဲသူကပြန်ပြီးတော့ဟိုစီးပွားရေးတွေပဲကောင်းအောင်လုပ်ပေးလို့နော်သူများကတွေအကုန်လုံး copy ယူပြီးတော့လုပ်တာသူတရုတ်နဲ့အတူတူပဲ okay ဆိုတော့ okay ဆိုတော့ဒါကြောင့်မလို့ချစ်တော်မရောက်စီတိုင်းဒီတက်တော့ပြင်ဆင်ရအောင်စဉ်နှလုံးကောင်းစားဖို့လိုတယ်အဲ့တော့ဆရာသမားတွေကိုမဝေဖန်ပါနဲ့မကြည့်ရပါကျွန်တော်မဝေဖန်အောင်ကြည့်လည်းမကြည့်ရဘူးကျွန်တော်လုပ်တော့ပဲလိုက်ပိတ်တာသူတို့ကျွန်တော်ပြန်ပြောတော့ကျွန်တော်လူဆိုးဖြစ်တယ်အဲလုပ်တယ်လုပ်တာအပေါက်ကဒါကြောင့်ဆရာတဲ့ပြောလိုက်တာ okay ဆိုတော့ဒီနေ့ဝိညာဉ်ရလည်းပတ်သက်ရတာကိုခိုင်းတယ်ဖျားခိုင်းတယ်ကျွန်တော်လုပ်တယ်တင်းတက်တာမှမလွတ်မြောက်ဆိုရင်ဘာဖြစ်လဲဆရာမြဲပြောတယ်နာခံခြင်းနဲ့နှိမ့်ချခြင်းနဲ့ဝိညာဉ်ရောခံယူပါဘာဖြစ်လဲတင်းတက်တာမှအောဝယ်နောက်ဆုံးသောကာလမှာအိုနာတည်ခြင်းပေးကင်းတဲ့နိုင်ငံတော်ရဲ့ဘုရားခင်တင်းကိုပို့ဆောင်မယ်ဒုက္ခပေါင်းစွာလွတ်ပြီးတော့ဘုရားခင်တင်းဆဲရင်တင်းဟာအရှင်လက်လက်ချီဆောင်ခြင်းနဲ့တင်းဟာတင်းဆိုင်ကိုလွတ်ပြီးတော့ဘုရားရဲ့ချီဆောင်ခြင်းနဲ့ဘုရားရဲ့နိုင်ငံတော်ရဲ့ဘုရားရဲ့ရင်ခွင်ထဲကိုတင်းဆဲခြင်းကိုခံမှာဖြစ်တယ်အယောက်စတိုင်ကိုဘုရားရှင်ကောင်းပြပါစေဟာလေလုယခဏလေးဆွတ်တော်ရအောင်နော်Hallelujah ဖာပြရှင်ကိုတော့ယေရှုတင်တယ်ဒီနေ့ဖာယေရှုတော်ကြောင့်ဒါတို့ project များ16နှစ်တိုင်အောင် project ပို့ဆောင်ခဲ့တယ်အိမ်တော်သက်29နှစ်တိုင်အောင် project ပို့ဆောင်ခဲ့ပြီယေရှုတင်ဒီနေ့အိမ်တော် project ပြဒီနေ့ anniversary မှာလည်းလာပြီးတော့ project ပြ Facebook မှာဒါချီးမွမ်းတဲ့ခါမှာလာပြီးဒါတို့ကို anniversary ဒါနှုတ်ဆက်တဲ့သူတွေနိုင်ငံတကာမှာရှိတယ်အမျိုးတွေအားလုံးကိုဇီးကနေယေရှုနာမနဲ့ကောင်းချီးပေးပါတယ်ဒီနေ့29နှစ်တိုင်အောင်ပို့ဆောင်ခဲ့လို့ယေရှုတင်တယ်ဒါတို့ project ပြယနေ့တိတိဘာမှလည်းမတတ်ပါဘူးဘာမှလည်းမသိပါဘူးဘာမှလည်းလုံမစားပါဘူးနာမည်ကြီးဖို့လည်းသားတို့ကျန်းစာကိုကြိုင်နေရမဟုတ်ဘူးဟိုကျွယ်ဝဖို့လည်းကြိုင်နေရမဟုတ်ဘူးကိုတော့ကိုတော့အလိုတော်မြေကြီးပေါ်ပြည့်စုံဖို့ကျွန်တော်တစားလောက်ဖြစ်အသုံးပြုပါကျွန်တော်မိသားစုအသုံးပြုပါကျွန်တော်မိသားစုဒီနေ့လောကမြေကြီးမှာအသက်ရှင်တာကိုတော့ရဲ့အလိုပြည့်စုံဖို့ကိုတော့နိုင်ငံတော်အတွက်ဖြစ်ပါတယ်ရောက်ကောရှင်ပြဒီနေ့ယေရှုတော်ချီးမွမ်းတယ်ဒီနေ့နှုတ်ကတော်ဝင်ငါရင်းနဲ့ပြောတဲ့ခါမှလည်းကောရှင်ပြရောက်စီတိုင်းတကယ်ကိုရှင်းလင်းစွာနားလေသဘောပေါက်တော်သူများဖြစ်စေဖို့တာဂျီနီယာကနေကောင်းချီးပေးပါတယ်ယေရှုပေါင်းချီးမွမ်းတဲ့တောင်မချမ်းမတဲ့သူတွေကိုနာဆုမသာယေရှုနာမနဲ့ချမ်းမခြင်းကိုဆေလွတ်ပါတယ်မလွတ်မြောက်တဲ့သူတွေကိုနာဆုမသာယေရှုခရစ်တော်ဘုရားကြီးနာမနဲ့လွတ်မြောက်ခြင်းကိုဆေလွတ်ပါတယ်ယေရှုပေါင်းချီးမွမ်းတဲ့ခရစ်တော်ဘုရားကြီးနာမတော်၌အယောက်စီတိုင်းကိုကောင်းချီးပေးဆက်ကနေကောင်းချီးပေးဆုတောင်းကြပါလေဖာပြသခင်အာမင်အာမင်ဟာလေလုယာအာမင်အာမင်ဒီနေ့ကဒီနေ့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 အကြောင်းအရာတစ်မျိုးအစ်စ်ခံယူလိုက်ခံယူလိုက်ကောင်းကြီးကောင်းကြီးရှင်းများရှင်းပြီလက်ဒါတွေ the truth တွေသိဖို့လိုတယ် okay hallelujah အာမင်ပါအာမင်ပါ okayဒီအောင်သားအေးမဲရသိုင်ကောင်းကြီးပြပါစီဟုတ်ဒီဟုတ်ပဲဆရာအကုန်နားလဲနေဆရာအေးမဲကြိုက်တယ် lovely is god bless you god bless you ရောက်စီတော်ဖျားကောင်းကြီးနိစာသမီးဖျားသားကြီးကောင်းကြီးပြမယ်
เนาะตะมี้โดดีเดมก็ตาล้วยพยาธิกินอ้าออบวยอ่ะลงบ้านดิถับไปมั้ยฮาเลลูยาพยาโอทิศาชิเยชูน่ะกาวนี่เวผู้เดียวตันพยาโอทิศาชิฮาเลลูยาฮาเลลูยาฮาเลลูยาเดี๋ยวสิเราพยาชิกาวนี่ไปบ่สิ